မောက်ရှင်ကုံမီဒီယာကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့2022ခုနှစ်တက္ကသိုလ်ဝင်ဆောင်မှုဘက်ကိုကျောင်းသားကျောင်းသူများအေးဂျင်စွာစတင်ဖြည့်ဆွတဲ့သတင်းပဲဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်လက်မရော်မြို့နယ်တွင်2022ခုနှစ်တက္ကသိုလ်ဝင်ဆောင်မှုဘက်ကိုကျောင်းသားကျောင်းသူ259ဦးတို့ကမတ်လ31ရက်နေ့နက်9နာရီမှစတင်ကအေးဂျင်ပျော်ရှင်စွာဖြည့်ဆွကြကြောင်းသိရပါတယ်။လက်မရော်မြို့နယ်တွင်ဆောင်မှုဘက်ဖြည့်ဆွရန်စီးရင်ရှိကျောင်းသား138ဦး၊ကျောင်းသူ142ဦး၊စုစုပေါင်း259ဦးရှိပြီးကျောင်းသား20ဦးကျောင်းသူ10ဦးစုစုပေါင်း28ဦးဖြည့်ဆွရန်ပြက်ကွက်သဖြင့် 89.96 ရာခိုင်နှုန်းဖြည့်ဆွကြကြောင်းသိရှိရပါသည်။အလားတူ2022ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မွေးပွဲကိုရန်ကုန်မြောက်ပိုင်းခံထပ်တပင်မြို့နယ်အတွင်းရှိကျောင်းသားကျောင်းသူ680ဦးတို့ကမြို့နယ်အတွင်းရှိစားစစ်ဌာန3ခုတို့တွင်မတ်လ31ရက်နေ့နက်9နာရီကအေးဂျင်စွာစတင်ဖြည့်ဆွကြကြောင်းသိရပါသည်။ကျောင်းသားကျောင်းသူများအေးဂျင်စွာဆောင်မွေးပွဲဖြည့်ဆွနိုင်ရန်အတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့အခြေခံပညာဦးစီးဌာနမှတာဝန်ရှိသူများမြို့နယ်ဌာနဆိုင်ရာတာဝန်ရှိသူများရက်ွက်ကျေးရွာအုပ်ချုပ်ရေးအဖွဲ့မှတာဝန်ရှိသူများနှင့်လုံခြုံရေးတပ်ဖွဲ့များပူးပေါင်းကဆက်လက်လျက်ရှိကြောင်းသိရပါသည်။အလားတူရန်ကုန်တိုင်းဒေသကြီးရန်ကုန်နောက်ပိုင်းခရိုင်ဗဟန်းမြို့နယ်တွင်2022ခုနှစ်တက္ကသိုလ်ဝင်ဆောင်မှုဘဲကိုကျောင်းသား292ဦး၊ကျောင်းသူ322ဦး၊စုစုပေါင်း633ဦးတို့ကမတ်လ31ရက်နေ့နက်9နာရီအချိန်ကစပြီးအေးဂျင်ပျော်ရှင်စွာဝင်ရောက်ဖြည့်ဆွကြကြောင်းသိရပါသည်။ဆောင်မွေးဖြည့်ဆွေရရင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့နယ်ပညာရေးမှူးတို့ကကြီးကြပ်ဆောင်ရွက်ကြကြောင်းသိရှိရပါသည်။ဒီသတင်းကိုတော့ကျော်စမ်းမြင့်အောင်မြင့်နယ်စင်မင်းထိုက်တို့ကပေးပို့ထားတာဖြစ်ပါရဲ့ရှင်။